Alo, alo mày, mình là ba. Nghe rồi, anh xem video mà cho nó kêu kêu bé gái nó nào xong video tiếng Anh nào được không? Cho nó đi mà tôi luôn xem, lỡ cái mua nhà thì đấy, không mua là video là lưu dài thì đấy đã, là chết tiệt rồi. Rồi đi học cho nó cà với bút đấy, mình để quế u cho nó ở trong phim này. Rồi cho nó mình để quế đấy cũng là vì sao vậy? Rồi đi mà cho nó con số đấy cũng có mấy PhD artisan, artisan. Make a make M I D D L E W I mid away ne pa le so ro chuno oxra ship da user login ma no chuno check user login lo chuno pyo ba c h c k check user l o g i n login okay da so mid away phan ni twa bi so mi chuno lo la bi yo pya le me a lo mid away a pye de ma shi le so di a p p h t t p de ma chúng mình đều về rồi à, xíu nó đi mình đều về mà chúng ta chỉ cho nó check user login rồi đấy, cho nó lúc phản đi lại đấy, mình đều về đi nó. Rồi còn team mình đều về, cho nó lúc cái system bảo cho nó team bị tham gia mà, đi team bị để lâu lâu đó thì cái này cho nó làm bị lâu đấy. Ô ao số mà cho nó ra mình đều về rồi array gì nó. Ok, đi array mà cho nó làm bị chia nhà bị mà làm, rồi sorry, đi array nó, ra mình đều về đi array. Mình đều về mà cho nó balance rồi. CG check user login login จ ્રો ဒီဟာ middleware ရဲ့ name ဖြစ်မှာပေါ့เนาะကျွန်တော် ဘယ် ထဲကလဲဆိုတော့ ပတ်လမ်းကြောင်းပေးရမယ် false လဲရေးမယ် ကျွန်တော် ဘယ် ထဲကလဲဆိုတော့ app app ပါပြီးတော့ http mddle middleware ရဲ့ကျွန်တော် ပါလဲဆိုတော့ check check user login ဆိုတဲ့ middleware ရဲ့ class ကျွန်တော် လာပြီးရေးပြီးလိုက်ရပြီเนาะ okay check user login ဘာအလုပ်ကိုလုပ်မအောင်ဆိုတော့ကျွန်တော်လာပြီးတော့ဒီမှာလာပြီးရေးမှရမယ်เนาะ okay ဒီ return next ဆိုတဲ့ဟာကိုကျွန်တော်ကွန်မန့်ပေးလို့မရတယ်လို့ကျွန်တော်ဖြတ်လို့လည်းမရအောင်เนาะဘာလို့ဆိုတော့ဒီ middleware ကဒီ middleware ကသူအလုပ်လုပ်ဆရာရှိတာလုပ်ပြီးသွားလို့ရှိရင် user now that doesn't request လုပ်တဲ့ route ပေါ့เนาะ route မဟုတ်လို့ရှိရင်သူသွားမနေရတကူလက်ထပ်ပြီးတော့ပြန်ပြီးညွှန်ပေးလိုက်တဲ့ဟာเนาะကျွန်တော်တော့ ဖြတ်လို့မရအောင် okay အဲ့တော့ဒီမှာကျွန်တော်ဘာလုပ်မလဲဆိုတော့ if နဲ့ကျွန်တော်အရင်စစ်လိုက်မယ် AUDH OK ကနေပြီးတော့ CG CG check user login ဖြစ်လားမဖြစ်လားအရင်စစ်လိုက်မယ်အဲ့တော့ OK facets ကိုကျွန်တော် download ready မှာ use လာလုပ်ပေးမှာရမယ် use AP sorry ILLU illuminate support facet okay login ကျွန်တော်ဒီမှာ လုပ်လာမလုပ်ပြီးကမလုပ်ရသေးလို့ကျွန်တော်လာပြီးစင်မှာเนาะ တကယ်လို့ login ကျွန်တော်တို့က ဒါဆိုလို့ရှိရင်လုတ်ပြီးသွားတဲ့အချိန်နေ login ကျွန်တော်တို့လုတ်ပြီးသွားပြီဆိုလို့ရှိရင် not ပေါ့เนาะ ကျွန်တော် not ထည့်လိုက်မယ် login မလုပ်ရသေးတဲ့အချိန်ကိုပဲလှမ်းပြီးဆက်လိုက်မယ် login မလုပ်ရသေးဘူးဆိုလို့ရှိရင် login မလုပ်ရသေးဘူးเนาะ okay login မလုပ်ရသေးလို့ရှိရင် return idisdvita right select logi login page ကိုပဲကျွန်တော်တို့ပြန်ပြီးတော့ပါခိုင်းလိုက်မယ် เนาะ ဒါဆိုလို့ရှိရင်ကျွန်တော်ရပြီ။ရပြီဆိုတော့ကျွန်တော်တို့ရဲ့ဒီ middleware ကိုကျွန်တော်လာပြီးတော့သုံးလို့ရပြီเนาะ အဲ့တော့ web ကိုတစ်ချက်လာမယ်။အဲ့တော့ကျွန်တော်ဒီ check login ကိုဘယ်မှာသုံးမလဲဆိုတော့ကျွန်တော် home မှာပဲကျွန်တော်လာပြီးသုံးမှာရအောင်เนาะ home home ဆိုတော့ http page ပေါ့เนาะ အဲ့တော့ကျွန်တော်ဒီကောင်က middleware တကိုလမ်းပြီးသုံးမယ် middleware middleware နဲ့ပါလဲဆိုတော့ check user user sorry user login to the middleware လာပြီးတော့ okay နာမည်က okay check user login အဲ့တော့ကျွန်တော်လာပြီးတော့ကြည့်ကြည့်အောင် okay ဆိုတော့ကျွန်တော်ဒီမှာဒီ index page ကိုကျွန်တော်လုံးဝလာလို့မရတော့ဘူးเนาะဘာလို့လဲဆိုတော့ဒီ middleware ကလာပြီးအလုပ်လုပ်သွားလို့เนาะ check user login dd return redirect ဒီ select login ဆိုတဲ့သွားတာတွေဟာလေးကအလုပ်လုပ်သွားတော့ကျွန်တော် ဒီ home page ကိုလာလို့မရတော့ဘူးပေါ့เนาะအဲ့ဒီလိုပဲကျွန်တော်နောက်ထပ်ပါလဲဆိုတော့ ကျွန်တော်နောက်တစ်ခုလို့လဲပါလဲဆိုတော့ဒီ log ဒီ login ကျွန်တော်ဖြစ်ပြီးသွားတဲ့အချိန်လေးပေါ့နော်ဦးတန်ကျော် okay login ကျွန်တော်လာပြီးနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော် login ဖြစ်ပြီးသွားတဲ့အချိန်လေးမှာကျွန်တော်တို့ home page ကိုလာလို့ရရပေါ့နော်အဲ့တော့ကျွန်တော်ဒီမှာ select login ကိုကျွန်တော်လာပြီးခေါ်ကြည့်လို့ရှိရင်ဒီမှာ login box ထွက်လာတယ်အဲ့ဒီ route ကိုလဲကျွန်တော်တို့ဒီ route ကကြဘယ်လိုဖြစ်မလဲဆိုတော့ user တယောက်က login မဖြစ်ရသေးဘူးဆိုလို့ရှိရင်ဒီ
check user not login ဆိုတဲ့ middleware တကူကျွန်တော်လမ်းပြီးတော့ စောင့်လိုက်မယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ check user not login ဆိုတဲ့ middleware တကူရပြီ။အဲ့တော့ကနေမှာကျွန်တော်ဒီ tick ကဟာလေးကိုကျွန်တော် copy ပူးလိုက်မယ်။ပူးပြီးတော့ control v ဒီမှာကျတော့ chck check user not login. Okay check user not login ဆိုတဲ့ class ကိုလာပြီးတော့တော့အဲ့တော့ check user not login ကဘာလုပ်လို့မလဲဆိုတော့ကျွန်တော်ဒီမှာ output ကိုလာတော့မှာနော် use ILLU eliminate support facet okay အဲ့ဒီကောင်ဘာလုပ်လို့မလဲဆိုတော့ if နဲ့ကျွန်တော် auth check လမ်း လုပ်လိုက်မယ် login ဝင်လားမဝင်လားကျွန်တော် လမ်းပြီးစတာနော် okay login ဝင်ပြီးသွားပြီဆိုလို့ရှိရင်နော် login ဝင်ပြီးသွားတဲ့အခြေအနေမှာ return redirect select ကျွန်တော် login ဝင်ပြီးသွားတဲ့အချိန်မှာဒီ home page ကိုပဲကျွန်တော်လာလို့ရမယ်တခြား page ကိုသွားလို့မရဘူးဆိုတော့ဟာမျိုးကိုကျွန်တော်ရေးထားပါနော်အဲ့တော့ဒီ check user not login ကဘယ်အချိန်မှာသုံးမလဲဆိုတော့ဒီ login တွေကိုလာပြီးတော့ခေါ်နေတဲ့အချိန်မှာသုံးမှာနော် name sorry middleware middleware နဲ့ပါလဲဆိုတော့ sorry check user not login okay ဒါဆိုလို့ရှိရင်ရပြီအဲ့ဒီလိုပဲကျွန်တော် ဒီမှာလဲကျွန်တော်သုံးရမယ်ပြီးတော့လို့ရှိရင်ဒီ post method เนาะပြီးရင်ကျွန်တော်ဒီ post method မှာလဲကျွန်တော် mddd lwai middleware check user not login okay အဲ့လိုပဲကျွန်တော်ဒီ file တွေကိုလာပြတဲ့အချိန်မှာလဲအဲ့ဒီ middleware ကိုကျွန်တော်လာပြီးတော့သုံးရမှာเนาะအဲ့တော့ middleware လာရင် check user message user not login okay ဒါဆိုရင်ကျွန်တော် ဒီဟာ login ဖြစ်ပြီးသွားပြီเนาะ login ဖြစ်ပြီးသွားချိန်မှာဒီ route ကလေးကျွန်တော်ပြန်ပြီးတော့ခေါ်ကြည့်လို့ရှင် okay select ကိုပဲသွားဆိုကျွန်တော်ရဲ့ middleware ကောင်းကောင်းအလုပ်လုပ်နေเนาะကျွန်တော်ဒီမှာ login ကျွန်တော်လာပြီးတော့ခေါ်လို့မရတော့ဘူးเนาะဘာဖြစ်လို့ဆိုတော့ဒီ user login ဖြစ်ပြီးသားမလို့ okay good ဒီ register မှာလဲ add name middleware sorry check user not login okay အဲ့လိုပဲကျွန်တော်ဒီမှာ register ကိုလာပြီးခေါ်ကြည့်အောင် register ကိုလာပြီးခေါ်လို့ရှင်လေ okay middleware အလုပ်လုပ်သွားပြီးတော့ဒီ home page ကိုပဲလာလိမ့်မယ် okay log out ပြန်ပြီးထွက်ကြည့်မယ်ကျွန်တော်ဒီမှာ what select login log out ကပါပြီ oh sorry ဒီ log out မှာ check user not login သုံးရမလို့เนาะအားကြောင့်ကျွန်တော် redirect ခဏခဏပြန်သွားပြီး okay အဲ့ဒါဆိုလို့ရှိရင်ကျွန်တော် login page ကိုပြန်ရောက်သွားပြီဒီအချိန်လေးမှာဒီကိုကျွန်တော်လာလို့မရဘူးဘာလို့ဆိုတော့ middleware ကအလွတ်လုံနေတဲ့အတွက်เนาะ okay login လုပ်ပြီးမှကျွန်တော်တေးကြပါလာပြီးအလွတ်လုံလို့ရမယ်เนาะ okay ဒီသင်ခန်းစာဒီမှာပဲပြီးပြီအားလုံးပဲကျေးဇူးတင်ပါတယ်